င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ1ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.83 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီနာသတင်းတွေထဲမှာတော့ဒီကနေ့မနက်ပိုင်း၄နာရီကျော်ကစတင်ပြီးတော့ကရင်အမျိုးသားလူမျိုးရေးတက်မှာတော့ KNLA ပူးပေါင်းတက်တွေနဲ့စစ်ကောင်စီတက်တို့အကြားကော့ဂရိတ်မှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတက်ကအလံဖြူထောင်းလက်နက်ချတာတွေရှိနေပါတယ်စစ်တွေမျိုးကလက်ဖက်ဆိုင်တဆိုင်မှာထိုင်နေတဲ့လူငယ်၁၁ယောက်ကိုစစ်ကောင်စီတက်ကမနေ့ကနေ့လယ်၁၂နာရီအချိန်လောက်မှာဖမ်းသွားပါတယ်သတင်းလွှာတွေထဲမှာတော့ကချင်လွတ်လပ်ရေးတပ်မတော် KIA ဌာနချုပ်လိုက်စာကိုစစ်ကောင်စီဘက်ကမင်းညကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်တာမှာမြေပြင်အခြေအနေတွေကဘယ်လိုရှိနေသလဲဆိုတာနဲ့မွန်ပြည်နယ်မှာစံပေါ်စားအချိန်မှာပဲစံစည်းတွေဘာကြောင့်တရိပ်ရိပ်တက်နေသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါဒီကနေ့မနက်၄နာရီကျော်ကစပြီးကရင်မျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်ဖွဲ့တို့တွေကြားကော့ဂရိတ်မှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားပြီးစစ်တပ်ဘက်ကအလံဖြူထောင်းလက်နက်ချတူတွေရှိနေတယ်လို့ဆိုပါတယ်။တပ်ပင်ကော့ဂရိတ်လိုင်ဝါအာရှလမ်းမပေါ်မှာဖြစ်ပွားနေတဲ့တိုက်ပွဲကြောင့်ကုန်ကားနဲ့ခရီးတင်ကားတွေလည်းပိတ်မိနေတယ်လို့ကော့ဂရိတ်ဒေတာခန်တယောက်ကကရင်တရင်စင် KIC တရင်ဌာနကိုပြောပါတယ်။လက်ရှိမှာတော့ကော့ကနွယ်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေအလံဖြူထောင်းလက်နက်ချလိုက်လို့စခန်းကိုပါရရှိထားတဲ့ပြင်ကမိုင်ကုန်းစခန်းပါသိမ်းပိုက်ထားနိုင်တယ်လို့ကော့ဂရိတ်လမ်းဘေးကစခန်းတွေအပါဝင်၉တိုင်စခန်းအထိတိုက်ပွဲတွေဆက်ဖြစ်နေတယ်လို့မြေပြင်တရင်ရင်းမြစ်ကနေသိရပါတယ်လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ရက်သားပြည်သူတွေလည်းပိတ်မိနေတယ်လို့စစ်ကောင်စီတပ်ဘက်ကမြို့မှနှစ်ထပ်စီအပေါ်ထပ်ကနေရက်ွက်တွေထဲလက်နဲ့ကြီးတွေနဲ့ပစ်ခတ်နေလို့အရက်သားထိမှန်မှုတွေရှိနေတဲ့အပြင်ပြည်သူတွေလည်းပိတ်မိနေတယ်လို့မြို့ခံတွေကပြောပါတယ်။ကော့ဂရိတ်ကတိုက်ပွဲမှာစစ်တပ်ဘက်ကလေကြောင်းနဲ့သုံးကြိမ်ပုံကျဲတိုက်ခိုက်တဲ့အပြင်လက်ရှိကော့ဂရိတ်လိုင်ဝဒရာဂျပန်အဝိုင်းမြို့အဝင်နေရာတွေမှာ KNL တွေပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဖြစ်ပွားနေပြီးဆက်မှုလေရာယုံစီပင်ယုံနီးနားဝင်းကျင်မှာလည်းမီးလောင်တာတွေဖြစ်ပေါ်နေတယ်လို့သိရပါတယ်ရခိုင်ပြည်စစ်တွေမျိုးကလက်ဖက်ဆိုင်တဆိုင်မှာထိုင်နေတဲ့လူငယ်၁၁ယောက်ကိုစစ်ကောင်စီတပ်ကမနေ့ကနေ့လယ်၁၂နာရီလောက်မှာဖမ်းဆီးသွားတယ်လို့မျက်မြင်တွေ့တဲ့သူတွေကနရင်ဂျရာသတင်းဌာနကိုပြောပါတယ်ဖမ်းဆီးခံလိုက်ရတဲ့လူငယ်တွေကိုစစ်ကောင်စီလက်အောက်ခံခလာရ20ရက်တပ်ထဲကိုဖမ်းခေါ်သွားတယ်လို့မျက်မြင်တွေ့တဲ့သူတယောက်ကပြောပါတယ်အဲ့ဒီလူငယ်တွေကိုဘာကြောင့်ဖမ်းဆီးသွားတယ်ဆိုတာကိုတော့မသိရသေးဘူးလို့ဆိုပါတယ်။ဒါအပြင်စစ်တွေမြို့နယ်တဲချောင်းမှာရခိုင်6ယောက်မရမရာကြီး6ယောက်နဲ့အစ္စလမ်ဘာသာဝင်မွတ်စလင်4ယောက်စုစုပေါင်း16ယောက်ကိုလည်းစစ်ကောင်စီတပ်ကနိုဝင်ဘာလ25ရက်နေ့တုန်းကဖမ်းဆီးသွားပြီးတံငွေဆောင်ခိုင်းပြီးတဲ့နောက်ပြန်လွတ်ပေးခဲ့ပါတယ်။စကိုင်းတိုင်းဒေတာကြီးနာကကိုပိုင်အုပ်ချုပ်ခွင့်ရဒေတာနိုင်ရုံမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်တွေကမြို့သိမ်းတိုက်ပွဲဆင်နွှဲမယ်ဆိုတဲ့တင်ထွက်ပေါ်လာတာကြောင့်နိုင်ရုံပြည်သူစေယုံကြီးမှရှိတဲ့လူနာတွေကိုအရေးပေါ်ပြောင်းရွှေ့ထားနေရတယ်လို့သိရပါတယ်နိုင်ရမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကမြို့တိန်တိုက်ပွဲဆင်နွှဲလာဖို့ရှိတဲ့ဆိုတဲ့ကောလာဟာလတတင်းဟာနိုင်ရမြို့တွင်းမှာထိုင်ထားတဲ့စစ်ကောင်စီတပ်တွင်းကနေစတင်ထွက်ပေါ်လာတာလို့ဆိုပါတယ်အဲ့ဒီတတင်းတွေကြောင့်နိုင်ရပြည်သူစေယုံကြီးမှရှိတဲ့လူနာတွေကိုအရေးပေါ်ပြောင်းရွှေ့ထားရပြီးဒီကနေ့အထိလည်းပြောင်းရွှေ့နေရဆဲဖြစ်တယ်လို့နိုင်ရမြို့နေအမျိုးသားတူက KNG ကိုပြောပါတယ်စစ်ကောင်စီတပ်နဲ့ကတ်နေတဲ့ပြည်သူစေယုံထဲကလူနာတွေကိုနိုင်ရမြို့နယ်အုပ်ချုပ်ရေးမှူးရဲ့အစီအစဉ်နဲ့နိုဝင်ဘာ28ရက်နေ့ကနေဒီကနေ့အထိမြို့နယ်အကစားခွင်ထဲကအဆောင်တွေမှာပြောင်းရွှေ့နေထိုင်နေရတယ်လို့ဆိုပါတယ်။တပ်ပြည်မြို့နယ်အုပ်ချုပ်ရေးမှူးကထွေအုပ်ရုံးမှာရှိတဲ့ဝန်ထမ်းတွေအားလုံးကိုလည်းပေးလို့ရာကိုရွှေ့ပြောင်းခိုင်းပြီးလက်ရှိမှာတော့ပုံမှန်အတိုင်းရုံးပြန်ဖွင့်နေပြီလို့လည်းဆိုပါတယ်။က
รณีบีลอยก็มีมาติเลลงเสสเซย์ก็สาดเต็มปีนาวยาบังนั่นเสียจวนสกังสิกาลอยก็มีกูไต่เลยเนี่ยต้องอย่าเช่าสักคนจริงปงเจได้แค่เกเรลูกรณีบีตามรอเคเอเยเซียนยาติชิอาบาร์เอลอยก็มีกาจะจบเปียสีเมลอยู่สายเจ้ากรณีบีตามรอเคเอเยเซียจูปงมูจิพงนังกาปงเจได้แค่มูเนี่ยปัตตบรอบยาบาร์เอนูมาลาสติเอเนียสาบีสกังสิตากากรณีบีเอ็มยูรอบเจเจลอยก็มีบอกว่าเนื้อเส้นปงเจได้แค่นี้ဖြစ်ပါတယ်တိုက်ပွဲဖြစ်ပွားတာမျိုးမရှိတဲ့ရဲရွာတွေတဲကိုလည်းဘုံကျဲတိုက်ခိုက်တာကြောင့်အရက်သားထိခိုက်သေးဆုံးသူတွေရှိနေတယ်လို့လူနေအအဆောက်အုံများစွာလည်းထိခိုက်ပျက်စီးသွားခဲ့ပါတယ်နိုမလာ17ရက်နေ့ကနေ28ရက်နေ့အထိလိုက်ကော်မှာအရက်သားသေဆုံးသူ86ယောက်အထိရှိနေတယ်လို့ကရနီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးအဖွဲ့ KHAI ကထုတ်ပြန်ထားပါတယ်သေဆုံးသူ86ယောက်ထဲမှာ၄ချောင်းတိုက်ခိုက်ခံရမှုကြောင့်သေဆုံးရတဲ့သူ24ယောက်အထိရှိနေတယ်လို့လဲ KHAI ရဲ့စီးရင်တွေအရသိရပါတယ်ရှင်။ချင်းပြည်နယ်မတူပီမြို့နယ်ရေစွာမြို့တိန်တိုက်ပွဲအတွင်းပါတာရဲအဆောက်အုံဈေးရုံကြောင်းပန်းအပါဝင်နေအိမ်60ကျော်ထိခိုက်ပျက်စီးခဲ့ပြီးစစ်ပေးရှောင်1000ကျော်အတွက်ပြန်လည်နေရာချထားရေးအကူအညီတွေလိုအပ်နေတယ်လို့ဆိုတုံဖက်ဒရယ်ကောင်စီကတည်င်းထုတ်ပြန်ထားပါတယ်။ရေစွာမြို့ဟာစစ်ကောင်စီရဲ့ဂျက်တိုက်လေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခံရမှုတွေကြောင့်လူနေအိမ်၄လုံးလုံးဝပျက်စီးသွားပြီးနေအိမ်၆လုံးနဲ့ခန်းမဆောင်တစ်ဆောင်ပျက်စီးသွားတယ်လို့လည်းဆိုတုံဖက်ဒရယ်ကောင်စီကနိုဝင်ဘာ30ရက်နေ့ကထုတ်ပြန်ပါတယ်။ရေစွာမြို့တိန်တိုက်ပွဲကြောင့်စစ်ပေးရှောင်နေရသူဒေသခံပြည်သူ1000ကျော်နေရအမြန်ဆုံးပြန်လာနိုင်ရေးမြို့တွင်းရှင်းလင်းရေးတွေဆောင်ရွက်နေပြီးပျက်စီးသွားတဲ့အိမ်တွေအများပြည်သူနဲ့တက်ဆိုင်တဲ့အဆောက်အဦတွေနဲ့စစ်ပေးရှောင်တွေရဲ့ပြန်လည်နေရာချထားရတဲ့အကူအညီတွေလိုအနေဒါဖြစ်ပါれ ZZRMS ချင်းညီနောင်များဖြစ်ကြတဲ့ CDF ဆိုတောင်ဆိုဖိုင် CDF လောက်ဒူ CDF မရာ CDF စန်တန်ဒိုနဲ့အတူချင်းမြူတာတပ်မတော် CNF CNA CDF မတူပြီးတိုက်ရင်နဲ့စတဲ့ချင်းပူပေါင်းတပ်ဖွဲ့တွေက ZZRMS Operation ဖော်ဆောင်ပြီးရေစွာမြို့ကိုနိုဝင်ဘာ29ရက်နေ့တုန်းကအလုံးစုံသိမ်းပိုက်လိုက်တာဖြစ်ပါれနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စစ်ကောင်စီတပ်ကကချင်လွတ်လပ်ရေးအဖွဲ့ KIO KIA ဌာနချုပ်လိုက်စားနာကိုဒီဇင်ဘာလ1ရက်နေ့မနေ့ညတကောင်အချိန်မှာလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေပြုလုပ်ခဲ့တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO ကပြောပါတယ်။ဒါအပြင်ဒီကနေ့မနက်မှာပဲကချင်လွတ်လပ်ရေးတပ်မတော် KIA ကကချင်ပြည်နယ်မိုးညင်းမြို့နယ်ထဲကစစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုသိမ်းပိုက်လိုက်ပါတယ်။စစ်ကောင်စီကလိုက်စားအနီးဝန်းကျင်ကိုဘာကြောင့်လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာလဲဆိုတာနဲ့မုံညင်းဘက်ကစခန်းသိမ်းတိုက်ပွဲအခြေအနေအသေးစိတ်ကိုသတင်းနဲ့မီဒီယာကုန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါတယ်။မနေ့ညကလိုက်စားအနီးကိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်ခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးကချင်လွတ်လပ်ရေးအဖွဲ့ KIO သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကအခုလိုပြောပါတယ်။မနေ့ကညတကောင်ညာပေါ့နော်၁၂နာရီဒီဒီအချိန်မှာကျတို့လိုက်စာပတ်ဝန်းကျင်ပေါ့အဲ့ဒီနေရာမှာခါရတောင်နဲ့ဒီဘုံဘဲတောင်ပဲကနဲ့လက်ညှင်းချင်းနဲ့ပြတဲ့အချိန်ကြီးရှိပါတယ်ကျတို့လိုက်စာကနေတော့နည်းနည်းတော့ဝေးတာပေါ့ဟိုမုံလိုက်ချက်တို့မိုက်ဆပ်ပါနမ်ဆန်ညာမဒီယာအဲ့ဒီစိမ့်နေလာပဲကသူတို့ကဆေးချင်းကြော်ပေါ့ပြစ်တာရှိပါတယ်ပြစ်ပါတယ်လိုင်ဇာအနည်းကိုလက်နဲ့ကြီးချရောက်ပောက်ကွဲခဲ့ပေမဲ့လူထိခိုက်တည်ဆုံးတာတွေမရှိဘူးလို့ KIO KIA ကပြောပါတယ်စစ်ကောက်စီဖက်ကတ် KIO ဌာနချုပ်လိုင်ဇာကိုလက်နဲ့ကြီးပြစ်ခတ်တာနဲ့ပတ်သက်ပြီးဘုံမူကြီးနော်ဘူးကအခုလိုတုံ့တက်ပါတယ်မင်းပြန်တိုက်ပွဲကတော့မရှိဘူးအခုရှိတာကတော့ဟိုလိုဘီတရင်ဒီလာအပြီးတရင်ဒီလာတော့မတည်ဘူးပေါ့နော်ဒီဇင်ဘာတရက်နဲ့ကနဲ့မြန်အောင်လိုင်းအုပ်စုတရားတော့ဒီစစ်စင်ရဲကိုပုံမှန်တူးမိပြမဆုံရသွားမယ်ဆိုတဲ့ဒရင်တွေထွက်နေတာအဲ့ဒါထွက်နေတဲ့ဒရင်ကိုပေါ့နော်သူတို့ကပြန်ပြီးမှတကယ့်အကောင့်တွေကိုတလာတော့မတည်ဘူးသူတို့တခြားနေရာပေါ့တခြားတပ်မဟာတခြားနေရာငါတော့ဒီပြစ်တာတော့မရှိဘူးကျွန်တော်တို့ဒီလက်စာဌာနချုပ်ပတ်ဝန်ကြီး
ซิเมนน่ะไปมาไปตัวละเนจีเนี่ยปิดตาถ้าเราที่ทริปไปปิดขัดมูลาชิงโชปิดขัดมูลาเราไม่ตีอยู่บ่เนาะไอ้ลูกเราปิดไปสิ่งเก่าสิ่งตั้งก็คือไอโอทานาโชไลซาโกเล่นในจีรุนเนี่ยปิดขัดนี่เด็ดเพิ่มมาเราก็เช่นลุลายตั้มดอกคือไอเอกาดีมันเนี่ยมาก็เช่นปีเนี่ยมูญิมิวเนี่ยเท่ากับสิ่งเก่าสิ่งตั้งขันตะคุกโกไต่ข่ายไต่ไปในแค่เรื่องบุมูจินอบุกัสเปียววาระแต่มาหาสิแต่ยินมาแบบมาแต่ไปตะคุกสิบาร์เลยจนรู้ก็เช่นกัวโวเนี่ยรอน้องกำสุเรเนี่ยนามาพิบาร์เลยจนตัวรู้ว่ากัวโวรอชูยิงชานลูกคนเลยสังเกตุกูบุญได้ละพี่บาร์เลยนะที่เป็นเนี่ยชาวนายจ้าจิมาติ้งไปลูกยาเลยสุดเลยตรีนอร์ยาบาร์เลยคุณตีไปไหนแค่ได้เสกเอาสิตาสังเกตุกูคือไอ้ก้าโนเวนบาร์ลาต้องใจเย็นเนี่ยมันนี่ก็ทุ่มเสียงใต้ไข่แค่ละพี่ปีที่คืนนี้มันเนี่ยมาตีไปไหนแค่ละพี่บาร์เลยใต้ป่วยพี่ป่วยยาดีตาเพื่อกูเสกเอาสิการีจ้าใต้ไข่มือเลยพี่ลูกแค่บาร์เลยไต้ป่วยตัวนั้นแพทย์ที่ค่ายตีส่งได้เช่นนี้เนี่ยปัตตาปีตีใส่กรมตียาตีว่าวเสียอนาตัยปีน้าเสียเก่าสิตานั่งเช่นลุลายตั้มดอกคีไอเอรู้จ้าไต้ป่วยรีบยิ้มทันสวัสดิ์ป่วยนี่ตัวคีไอโอทานาโชไลซากูเล่เล่นเนี่ยจีรุเนี่ยมาจากคณะสุดตัวพี่ขมูรีพี่ลูกเข้าไปเลยมุมบีเนี่ยมาสันติปอกาจากาลามาเบสันจีนงหนุ่ยฮาตีเย่ทำมันมีแต่ลาบีพอสามวันจะเอ็กกูจะตัดเต็นต์ต้องจอดที่เซโนมีแต่ลาเรลูสันลงงานเชนวิกาตั้งวันใช้งบพิจารณาเลยอันนี้สิ่งกูรอไม่เห็นตลาดมึงก็เตรียมไปปุ๊บทับไปเลยนุ่มมาปัตมาปะด้วยแต่เอ็กกูจะตัดเต็นต์วันจันทร์สิ่งเดียวพอสามวันเซโนฮานุ่มมาเอาส่งปะมาดอตัดเต็นต์ต้องจอดที่กูเซโนคงจะลากันมาเลยถ้าเปลี่ยนปอจ้วยสังกาเลตไอโกจะกู้ต้องไว้กันนี้จะตัดเต็งจอที่โกซีโนมีแต่ดัดลูสังเตปอได้ซีโนทวันนี้ว่าจะซีเนชีเดสังจะอุสุเวนอัปทาสังกาเลแต่ไอโกจะคนต้องจอเนมีงซีมาเบสชินีรับว่าสังซีโนหาดินเนสบาร์ทันดงติดติดตาจะซีนาระต้องดูอเมียซูกามายาวเบสซีโนโกสร้างนี้ได้ด้วยสังซีโนเนมีแต่ลายดาพิเดลูสังลงงานชินีกับโยสุบาร์เลยสบาร์เลยคนเนลูเลพิเดที่จะเลิกสบายเวรเราเลยไม่ยากเราไม่เครียดมายาวมายาวแก่ละท่าๆละเลยที่แก่ละบ่เราไม่รู้มาไก่บุญเลยมาไก่ยังมาไก่จะซื้อมาสุดต่อซื้อเนี่ยเปลี่ยนแต่เปลี่ยนมาบ่ทนเอาอะไรเนี่ยเราจะจำดูได้แก่ละลูกยอมมาแล้วสู้เนี่ยลูกยายมายาวเดียวบ่ซื้อสาวกับบ่เราไม่รู้เลยป่าละบ่แต่อาไว้ซื้อทุกแต่มากูรออาเต้อาเต้ซาทอดตาเลยที่เราซื้อตัวมัวเลยเราซื้อลูลาต้องมาไม่ได้ถ้าเปลี่ยนสังเกตุฮะที่เนี่ยสบายใจเองกันละมาคิดถึงเจดีทำแบบนี้ได้ละเสียต้องสีอปาเวนรถมาเจดีสินงจีนี่ละไต่ป่วยดีเจ้าเตยูปุ่งส่งยาขัดเขื่อนเนี่ยที่กาตัดสายนี่ยาละมาสบายสินงกันเลยสังเกตุมาพอเก่งก็สปอสันวิฮะเต็นต์ใหญ่เลยจันทร์สังอาตีเนี่ยนักขันตีวงจินดาสียากันเลยสังเกตุพอกาละมาดอจัดตรงสนามเต็งที่กูซีโนมีแต่ละเดือนสัญญาอุสุเวนสภาสีกันเลยจัดเสชเต็งจงกันเลยจัดนักเสเต็งวงจีที่กูป้องซีชินีดาวะสภาซีโนจิมเยมูเนตุสัญซีโนเดบาร์ทำแบบนี้แต่ละเดือนตัววัยยุคสาวต่อโบเบนอักเคเคชิลาเดือนงาเบสไซลามะชินีเนจงด้วยนิยานเดือนเองชิมาตะอูกาตันนิตังกูเปียวาเลยสัญญาเราที่จะจัดละนะว่ามาเนที่สัญญาที่กันเลยที่สัญญาแต่ละเดือนเนี่ยดูเบียบาลก็รอทำไมเราสาวโอ้โหแต่ว่าหนุ่มยาวไม่ได้เลยที่กงเส้นเราที่เราแต่งเนี่ยยาวๆเราคุณเลยพายาๆแต่เจ็บไปแต่งเนี่ยตรงเจ็บไปแต่งเนี่ยอันนี้เราคุณเลยยาวเราถ้าพี่เราแล้วเราเลยไม่พี่เลยคือเราแล้วตัวแต่ที่นี่เราดูเนี่ยโอ้เจ็บแล้วงับไปใส่ยาเลยตรงนั้นไม่พี่ละมุมนี้นะฮะสภาไซเอกาคนตั้งนี้ว่าชินีดาพี่บีนี่เส้นสภาเต็มบ้างเต็มลีเต็มจอดพัชินีดาพี่ตัวพัชินาเนี่ยสบายดีกว่าใจคุยบีตอนนี้ปีนี้จะช่วยกูเต็มปุ่ยยองชานีดาพี่บาร์เลยถ้าเป็นแม่เสด็จอาณาตอนนี้ต้องเนี่ยพี่ลุนีบาพี่เดะคุณเนี่ยแสนเต็มปองกาลามาดอแสนเจนโอเรนนี่จริงเนี่ยมีอะไรได้ล่ะตัวสบายดีกว่าตัวมาเลยยองเวนเนี่ยพาตัวได้ชินีเนี่ยจงดูนี่ยาบาร์เลยถ้าพ่อมาดอเสกองสีฮะแสนสบายดีกว่ากูเทนช่วยในบัวตัวยามาบีดวงชีตันยาเรมาแสนแดงเจงอาเซเนี่ยสบายเต็งอาดองอัตตุลองบากามาปงเตียงมาพี่บีมาปงมาเตียงมาก้าอุปนิเนี่ยนี่เอี่ยวเมลุทบียนทาบาร์เลยคุณน่าเสียงเกียร์ละก็รอ BNI Radio เนี่ยนี่เสียงตัวเองซีเซมเอฟเชปารี
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။